ဟင်္ဒရတက္ကသိုလ်အနီးရက်ကွက်တွေမှာဖွင့်လှစ်ထားတဲ့ဆိုင်တွေကိုအခန်းကျယ်နဲ့သာရောင်းချဖို့နဲ့အခန်းငယ်တဲငယ်တွေတည်ကြားထားရှိခြင်းမပြုဖို့မြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကတားမြစ်မိတ်ထုတ်ပြန်ထားပါတယ်မြို့နယ်ရင်တရားဥပဒေစိုးမိုးရေးရွံ့ရွာအေးချမ်းသာယာရေးနဲ့လူငယ်လူရွယ်တွေအကျင့်စာရိတ်တမပြတ်ပြားစေရေးတို့အတွက်တားမြစ်မိတ်ထုတ်ပြန်ခဲ့တာဖြစ်ပြီးလိုင်းနာဆောင်ရွက်မှုမရှိပါကထိရောက်စွာအရေးယူမယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်ဒီလိုတားမြစ်တာဟာဟင်္ဒရတက္ကသိုလ်ပတ်ဝန်းကျင်မှာရှိတဲ့လေဒီကွင်းရက်ကွက်မြားရီရက်ကွက်နဲ့ရွာသာကုန်းချင်းရွာအုပ်စုတွေမှာရှိတဲ့ဆိုင်တွေကိုတားမြစ်ခဲ့တာဖြစ်တယ်လို့သိရပါတယ်ကွန်မြူချက်နဲ့မညီတဲ့အဆောက်အဦတွေကိုအမိတ်ထုတ်တဲ့ဇူလိုင်လ27ရက်နေ့ကနေဇူလိုင်လ26ရက်နေ့ညတကောင်ချင်းမှာအပီးဖယ်ရှားပေးဖို့ဖြစ်ပါတယ်။ညွှန်ကြားခဲ့ရမှာညွှန်ကြားချက်အတိုင်းလိုင်းနာဆောင်ရွက်ပြီးအခန်းတွေကိုဖျက်ပီးနေတဲ့ဆိုင်တွေရှိသလိုမဖျက်သေးတဲ့ဆိုင်တွေလည်းရှိနေရလို့လေဒီကွင်းရက်ကွက်အုပ်ချုပ်ရေးမှူးကပြောပါရယ်။လုံခြုံရေးလုပ်ငန်းညှိနှိုင်းအစည်းအဝေးဆုံးဖြတ်ချက်အရထုတ်ပြန်ခဲ့တဲ့တားမြစ်မိတ်ပါအချက်တွေကိုလိုက်နာဆောင်ရွက်မှုမရှိပါကပြည်မှုဆိုင်ရာဥပဒေပုံမှန်188အရထိရောက်စွာအရေးယူဆောင်ရွက်သွားမယ်လို့မြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်